မခိုင်အသေးလေးကိုမောင်းပိုက်ထားခဲ့တယ်မိုင်းငေးလို့ကိုမငိုကြွေးရတယ်စိတ်ပြင်းမိန်းကလေးရဲ့စိတ်ကြီးခဲ့တယ်ဟိုးရွှေလာတသေးတိုင်းတဲ့ရိုးမြေချတဲ့ဖွေလိုက်မဲ့သူပါကွယ်နာကြည့်လို့သာကဘာကြီးကိုမေ့သွားအောင်ကွယ်ကံပေးသမျှတန်ရင်စီကခံစားပါမယ်မျက်မပြေရင်တသက်ဖြစ်တဲ့လီကိုမိုက်ခံ၍ပေးသူပါကွယ်ခဲလေးသမျှအသေးကကြွေရပါတယ်ကွယ်တဏှာဆိုတာ